international business ဖြစ်လာရင် global business tier line hr manager ကြီးအနေနဲ့ဘာတွေပြဖို့လိုလဲဆိုရင်ဝဏ္ဏီခန်းနိုင်ငံကျော်ဝဏ္ဏီခတ်မှုခန်းကြီးနဲ့ပြည်တွင်းဝဏ္ဏခတ်မှုခန်းကြီးတူမမှောက်ဘူးเนาะပုံစံပြောင်းသွားမှာယာခတ်ဖို့လုံးလုံးမရအောင်တော့တရားစွဲခံရမှာเนาะဒါကြောင့်မို့ hr manager တွေက international hr တွေမူပို့ပြီးနားလေဖို့တို့တယ်ပြီးတော့မှသူတို့တန်တန်းนี่ဘယ်လိုပြီးမလဲသူတို့လို့မဟုတ်ဘူးเนาะနိုင်ငံကျော်ဝဏ္ဏီကဘာတောင်းလဲလခတွေမကောက် career development တောင်းတယ်ဒီကုန်းဒီမနီငါးနှစ်တွင်ငါဘာဖြစ်မလဲ ဒိနနီပဲနခုပုံးလဲတခါတန်းတာကိုရှိရလဲတောင်းကမတော်မသိဘူးမပေးရလဲကောင်းတာနော်မတင်အင်အပြီးနော်ဘာမှမတင်အင်ကောင်းတာနော်အားလုံးကတတ်နေတာအောင်အဲ့လိုဖြစ်နေတော့ learning and development မရှိဘူးလုံးမရရမေသူတို့ကအဲ့လိုစဉ်းစားပြီးတော့မှချက်ရကူတော့လုပ်နေအဲ့ကြဓာတ်လိုက်ကြည့်မှရမယ်နော်ကိုနီမှာ performance review ချက်ရကောတဲ့ performance management system လုတ်ကြတော့လားအမတ်ဒီပြီးနေတော့အားနေ UM မှာလည်းပေးတာနော်ပေးနေအမတ်တရားပေးတာနော်ကိုကြိုက်တဲ့လူကြတော့ငားရည်ကြီးပေးပြီး ทีมเนี่ยเราจะติเตจี้ไปပြီးပြီးပြီးတော့ပါမလဲလို့မရတယ် performance review တွေမလို့တာကောင်းနေစက်ကုကောင်းနေပါမလဲမထူးเนาะအမှတ်ငါ့မတ်အာလို့ရရတူ promotion ပြီးနိုင်တာမပြီးနိုင်ဘူးတိတရရတူထုတ်နိုင်တာမထုတ်နိုင်ဘူးမလို့တာကောင်းတော့ဘူးအခုတော့အကြီးကျယ်လုတ်တယ်သူများလို့လို့ကိုလိုက်လုတ်တယ်ပူပြီးဆိုးစစ်တယ်360 degree ဦးလေးကြီးကျယ်လိုက်တာတချို့ကိုမင်းဂျာပူနာဝါရှိတာပြောတာเนาะ30ဘာလဲ360 degree เนาะလေနေတာကိုပြောတာတို့เนาะဟိုလို့လို့ဒီတို့လေနေအောင်ပြောတာ မလို့ကြာနေနော်တကယ်ကိုတိအိရောက်လုံးမဲ့ဆိုလေပုံစံတမျိုးနဲ့လုံးကြအောင်ပြီတော့မှ remuneration လာကဘလို့ပေးမလဲလာကပြသလားအကြီးကျယ်နော်ပြည်တွင်းလုံငန်းရှင်တွေတော်တော်လေးမြေပြူဆိုင်တာလာကပြသလားခုနကပြောတော့ repeat တွေတောင်းတဲ့ပုံစံနဲ့ကြောက်တယ်ဆရာခက်တင်နေပဲရဲရဲပဲအာနာစရာလည်းမရှိဘူးသူတို့တောင်းလိုက်တာဘာဟုတ်တကယ်ကို Harvard မှာ PhD နှစ်ခုလောက်ရတဲ့ပုံစံနဲ့တောင်းပြောလိုက်တော့တော့ဘဝရတစ်ခုလေနော်ဒါမဲ့လည်းမပြီးလို့လည်းမဖြစ်တော့လုံး remuneration စဉ်းစားမှရမှာအဲ့တော့အဲ့လိုစဉ်းစားရကမှနောက်တစ်ခုက motivation ပုံ လူလို့တည်းပုံစံမတူတော့ဘူးဖြစ်သွားတယ်မော်တီဗေးလို့တာအားပြီးတော့ဆရာတို့စဉ်းစားအဲ့ဒါကြောင့်မို့အိတ်ချသမားတွေ motivation ကိုယ့်ရဲ့အခြေခံပြောင်းကြည့်မှရအောင်ပြီတော့မှ wealth ဝင်တန်းတယောက်ကိုစောင်းရှောက်တဲ့ပုံစံ very big တဲ့အမကန် big တဲ့เนาะဂျမိုင်းစောင်းရှောက်မှု big တဲ့ဒါတွေအလုံးမှာစဉ်းစားဖို့လိုတယ်အဲ့ဒါကြောင့်မို့အရေးကြီးတာဆရာတို့အခုရှိလာတာကိုယ့်နိုင်ငံမှာလည်းရောက်နေပြီเนาะအမ national ဆိုရင် multinational ဖြစ်နေတာဆရာတို့ GE ရှိတယ် Telenor ရှိတယ် Ooredoo ရှိအများကြီးပဲကိုယ့်နိုင်ငံမှာ multinational ရှင် ning multinational ရှိတယ်လို့ကိုယ်နိုင်ငံမှာ community အကြီးကြီးပြည်တွင်း community တွေရှိဇေယျာနဲ့ဆိုရှယ်လို့ community အကြီးကြီးシャルရှိဒါပေမဲ့အဲ့လိုရှိတဲ့အခါမှာ SME တွေလည်းရှိရနော် SME ရှိလို့ SME ဟာ international မဟုတ်ဘူးလို့ပြောလို့မရဘူးနော်တတိထားနော်တမျိုးကြမြို့ပလာလောက်လောက်တဲ့လူတွေလည်းပဲ international market တက်လို့ရအောင်ဒါကိုシャルစဉ်းစားကြည့်ခြင်းအဲ့ဒီခါကျတော့အရေးကြီးတာကိုယ့်ရဲ့ design စီးပွားရေးလုပ်ရင်シャルကကုပဲလုပ် product next service မစ္စယောမီဝင်ဆောင်မှုပြီးနမဝင်ဆောင်မှုပြီးတဲ့အခါမှာဈေးွက်ကမ္ဘာဈေးွက်ကိုမှန်ပြီးလုံးမရမယ်လို့ရှားတော့ပန်ချခြင်း next လို့ဒါလုံးတာတို့ market က segment က Africa မှာရောင်းတဲ့ coffee နဲ့ Europe မှာရောင်းတဲ့ coffee နဲ့ Asia မှာရောင်းတဲ့ coffee မတူဘူးเนาะတို့ dealer လောက်တယ်ဒါလိုပဲရှားတော့လုံးမရမန္လိမှာရောင်းတဲ့ပုံစံနဲ့ဗိတ်မှာရောင်းတဲ့ပုံစံတူမှာမဟုတ်ဘူးအဲ့ဒါလေးလုပေးပါလို့ရှားတော့ပြောအဲ့ဒီကကြတော့ရှားတော့မရှိနေပါဘူး global competition ဒီမှာလဲရှားတော့เนาะအခွင့်အရေးတော့ဒီအသိဉာဏ်ကြီးဒီမကတော့ရှားဟောပြောပွဲလုပ်တဲ့အခါတိုင်းစီဝါကြီးပညာကြီးပြွားစီခြင်းတဲ့အတွက်စီဝါကြီးလုပ်ရင် competition ကအခြေခံရှင်ပြိုင်မှုပြိုင်မရမှာเนาะပြိုင်တဲ့ခါမှလည်းတာဟမရမှာเนาะပြိုင်တော့ပြိုင်နေရှုံးရင်ကိုတော့ရောက်မှာဒါကြောင့်မို့ global competition ကိုတည်စားပြီးပြောလို့ပြောတယ်ပြီးတော့မှရှားတို့မှစင်ကာပူတွေအများကြီးအခုဆိုရင်တရုတ်ပြည်စီဝါကြီးနည်းနည်းနှီးလာဥရောပဆိုရင်ရုံလုံးကြမ်း America ကလေ like growth rate ကြည်လိုက်2%မရှိဘူး GDP growth rate အဲ့ဒီခါကျတော့ global environment တစ်ကမ္ဘာလုံးရဲ့ပတ်ဝန်းကျင်အနေအထားကိုရှာလို့တိမရဘလုံးကောင်းထဲမှာလာတာနေလို့မရဘူးเนาะဒါကိုရှာလို့3ပြဲအဲ့ဒီခါကျတော့ globalization ကိုစဉ်းစားရင် इब्न अहमद ရှုပ်ထွေးတဲ့ပြဿနာဖြစ်တယ်အဲ့တော့ globalization ကိုစဉ်းစားရင်ဆရာတို့ဒီနေ့ကောင်းစင်မှာစီးဝါရေး economics နိုင်ငံရေး politics social လူမှုရေးအပြင်ကို culture အရေးကြီးတို့ international human resource management ကိုပြောရင်ကာချာကိုတိတိထားမှရ။ယဉ်ကျေးမှုချင်းကမတူပြောတာဆိုတာကမတူရအောင်အဲ့ဒါကိုဆရာတို့စဉ်းစားပါလေ။အဲ့ဒါ global economy ကိုကြည့်ရင်အရေးကြီးတာအခုဖြစ်နေတာ company အောင်မြင်တဲ့ company တွေကြည့်ဈေးကွက်ကိုပြည်တွင်းဈေးကွက်တခုတည်းမကြည့်တော့ပြည်တွင်းဈေးကွက်ထက်အပြင်ကို beyond domestic market ကြည့်နေရဆရာတို့တွေ့ရပါတယ်။အဲ့ဒါကြောင့်မို့မကြည့်တဲ့ company တွေတွေပဲဆရာတိုက်တွန်းညွှန်ပါတယ်။ regional global ဒီမှာရှိတဲ့တာဝန်ရှိတဲ့လူကြီးတွေလည်းပြောခြင်း။ဆရာတို့က demand ever up to ပါလို့ sponsor လို့ပေးတဲ့လူတွေ။ဆရာတို့စိတ်ထဲမှာ regional market ကိုတက်ဖို့ဆိုရင်ပြည်စိနဲ့တက်မှလို့ထင်တာ။ service နဲ့တက်လို့ရတယ်နော်။ဒီ HR training center ကြီးကိုဗီယက်နမ်မှာသွားဖွင့်လို့မရဘူးလား။ why not? စင်ကာပူမှာဖွင့်လို့မရဘူးလား။စဉ်းစားဖို့ကောင်းတာနော်။ဆရာတို့က demand အိတ်ချအတင်းမှာတာဝန်ယူတဲ့လူကြီးတွေ ဖန်နစ်ကုဒေရှိတဲ့အင်စတီကျူတေတဲ့လူတွေအားလုံးလည်းပဲမိမိရဲ့ service ကို global market တဲ့နေအောင်ကြိုးစားပြီးပါလို့ပြောခြင်း။အဲ့ဒီကကြတော့အရေးကြီးတာတော့ strategy ကမတူဘူးလို့လို့ပါတယ်။ဒါပေမဲ့အားလုံးမှာအရေးပါ key element ရွှေ့မယ်ဆိုရင် h ရပဲ။ဒါကိုအချင်းချင်းပြောတာနော်။ကုမ္ပဏီတခုမှအရေးကြီးဆုံးကဘာလဲလို့ပြော? h ရလို့သာပြော။မဟုတ်လဲဟုတ်တယ်လို့သာပြောတော့မထူးဘူးနော်။ h ရပဲအရေးကြီးတာ။မဟုတ်ရင်အခုပြင်လာပါလေ CEO အရေးကြီးတယ်နော် CFO အရေးကြီးတယ် CEO အရေးကြီးတယ်။ရှင်းရတော့ h ကြာက สิ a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  ่งโอ้ไม่ซิน่านะแม้ก๊กโกก็เลยซิน่าเนาะชีฟเนาะก๊กโกชีฟตัดบ่เนาะไม่ถูกเนาะตัวเมียไม่ตัดก๊กโกตัดบ่ไม่ถูกบาတော့ชาวรู้ชาวไม่ษย์อิจฉามาชีไม่ษย์เนาะโหชีฟไฟแนนเชียลออฟฟิเซอร์ชื่อเลยชีฟเอ็กเซคิวทีฟวอสชื่ออัศติบีปอเอ้ออี้จีดาโกลบอลคอมเพทิชั่นဖြစ်နေပြီဖြစ်တဲ့အခါ जाकर อิจฉาကอิจฉาเนี่ยပြန်ရမှာเนาะซีว่ายပြိုင်ดาปิစီได้ไม่กัဝင်สอบมูเนี่ยไม่โห ချာအ getElementById နဲ့ပြန်မှုတို့ရဲ့လို့ဆရာတို့ပန်ကြားခြင်းပါတယ်အဲ့ဒါကြောင့်မို့မှာခြင်းတော့ဘယ်တော့ဘိုင်းမှာဒါလေးမမေ့နဲ့တို့နိုင်ငံဆရာတို့မျိုးလင်းကြ Knowledge Economy အသိပညာနဲ့အချိန်간နဲ့ပညာကိုအ <li> ထားတဲ့မြန်လို့တဲ့စီးပွားရေးစနစ်ဖြစ်မရဆရာတို့သိထုတ်တဲ့ကုမ္ပဏီမဖြစ်လူပွဲစီမဖြစ်စေခြင်းဘူးနော်ဝန်ဆောင်မှုပေးတဲ့လူပွဲစီမဖြစ်စေခြင်းပညာကိုအချိန်간နဲ့လူပွဲစီဖြစ်ဖို့တို့ရဲ့လို့ဆရာတို့ပြောခြင်းအဲ့ဒါကြောင့်မို့ရေးကြည့်တာဒါကြောင့်ဒီမှာရှိတဲ့လူငယ်တွေအားလုံး menu အားလုံးဒီဘာဖြစ်ရမလဲဆို Knowledge workers ပညာနဲ့လှုပ်ရှားတဲ့လူဖြစ်အောင်ကျူးစား Knowledge worker ဖြစ်မှဒီ community အောင်မြင်မှာပဲပညာရှိတဲ့လူတွေပေါင်းစပ်ထားတဲ့ HR HR လို့ပြောတာတကယ်တော့ knowledge work ကိုပြောတာဒါကိုဒီအင်းကြီးမှာတောင်းယူရတဲ့လူတွေလည်းသတိပေးတာတို့ HR လို့ပြောတဲ့လူတွေအားလုံးက knowledge ကိုအခြေခံတဲ့လူတွေဖြစ်တယ်လို့ပြောအဲ့တော့ပြမ္မာပိုင်းပြောပြီးတဲ့ခါမှာဒီ international human resource management အားချီကအခြေခံကြီးဆရာတို့ကြည်အောင်နော်အခြေခံကြီးကြည်ပရမောင်းသဆကျင်တာအဲ့ဒါလေးကတော့အရေးကြီးတယ်သိပေးတယ် recruit for attitude and train for skill ဝဏ္ဏဒီရဝခန့်ရင်တွန်းကျင်မှုကိုအခြေခံခံနေဘာဟုတ်ကြည်ကမလဲစိတ်ဓာတ်ဟုတ်ကြည်အတတီကျုစိတ်ဓာတ်ကောင်းတဲ့လူကိုခန့်ရင်သင်ပေးလို့ရတော်တော့တော်တယ်စိတ်ဓာတ်ညံ့တဲ့လူ ਨੇ ဆိုတော့လောက်အခန့်ခင်မဲ့နောက်ပိုင်းဒါကြောင့်မို့အိတ်ချသမားတွေသိထားနော် ဆရာတို့တော်များ HR ကြီးအင်တာဗျူးလုပ်တဲ့ခါမှာ selection လုပ်တဲ့ခါမှာဘောက်သွားအပီးတယ် skill ကိုသွားအပီးတယ် communication မိုးပြောင်းတော်နေပြီမဲ့ attitude မကောင်းတဲ့လူ ਨੇ ဆိုတော့တို့ခရောက်မှာနော်အဲ့တော့ဆရာတို့ HR recruitment နည်းနည်းပြန်စဉ်းစားမှရလူတွေရဲ့ attitude ဘာနဲ့တိုင်းမလဲတိုင်းလို့ရနိုင်ပြီ measurement လုပ်လို့ရတယ်နော်လူတယောက်ကစိတ်ထနော်စိတ်นิစိတ်ထားနော်ဘယ်လိုရှိလဲစဉ်းစားဖို့လိုအရေးအကြီးဆုံး attitude က positive attitude အများနေရာတိုင်းမှာအကောင်းမြင်တတ်တဲ့စိတ်ရှိဖို့လိုတို့နိုင်ငံမှာ ਨੇ ပူပြီးလို့ မကောင်းနဲ့စိတ်ကိုပဲစဉ်းစားဒါကြောင့် Facebook ကိုလည်းမကြည့်ရဘူးမကောင်းတာပဲပြောတာပေါ့မကောင်းတာပြောမှလူတွေအားလုံးက like လုပ်တာအဲတော့ကောင်းတာပြောဘာလို့မှမကြည့်ဘူးအဲတော့ကျွန်တော်အနေနဲ့ positive attitude ရအောင်ကြိုးစားလူတွေခက်တဲ့အခါမှာ attitude ကိုအခြေခံပြီးခက်သင်ပြီးလို့ရတယ်မွေးလို့မရတာစိတ်တတ်တော့ mindset သာလို lower cricket training ကပြဿနာမဟုတ်ဘူးကိုယ် company နဲ့ရောက်နိုင်ကိုလို့လုပ်ရတယ်အဲတော့အဲ့ဒီပုံမှာအခြေခံပြီးဆရာပြောနေတာ human resource စဉ်းစားရင်ဘာလို့ပြောရလဲ တို့ h အသားတမားတွေတိပိတာဘာ totality ပြောမရခွက်ပြီးပြောလို့မရ knowledge အသိရှိဖို့တို့ရ ability လို့ឯ gain ရှိဖို့လို့ skills တွန်းချိဘူးဒါပေမဲ့မင်းတို့လူငယ်တွေအားကိုးတာလူငယ်တွေရဆရာတို့လူကြီးနဲ့မတူတာမင်းတို့ creative type ဖြစ်တယ်တိပ်ပြီးဆန်းတဲ့တာတီးထွန်းတာ no what are so out very creative ဆန်းနေတာဆောင်းအောင်နေတဲ့လူကြီးပဲမင်းတို့အဲ့ဒါအရေးကြီးဂုံဒီမှာဆန်းသန်းနေလာလူတွေနော်じゃမင်းတို့ကုံအယူတွေလို့တာ creative ဖြစ်တော့အယူတွေ อายุတွေများๆလို့တာဟိုကလူကောင်းညီများတော့ကုမ္ပဏီမတိုးတဲ့เนาะအဲ့တော့ကုမ္ပဏီမှာစရတဲ့อายุတွေရွေးပြီးခန့်တမျိုးဖြစ်မလားမသိဘူး very creative เนาะပြီးတော့ motivation ပြီးတော့ energy ရှိရမယ်မင်းတို့လူငယ်ရှာမြင်းတော့အားပြည့်မင်းတို့လူငယ်ရုပ်ကြည့်တော့ခက်ငငယ်ပဲနမဲ့ရုပ်ကငုံငုံအောင်ကြာ energy လောအောင်မရှိဘူးနှောက်ရောက်တဲ့ပုံစံကြီးဒီရွတ်တိုက်ဆွဲဘာမှမသိတဲ့ကပ္ပာကြီးကိုအာရုံကိုပုံမပေါ်တင်ပါတဲ့ရုပ် ਨੇ เนาะမလုံကြနဲ့ energy ရှိရမယ်เนาะ အဲ့လိုလုံးလဲနေတာပါဖြစ်လေအဲ့လို energy ကိုထားနော်ဒါကြောင့်မို့အသိတခုလည်းမဟုတ်ဘူးနော် knowledge ခုလည်းမဟုတ် totality နော်တို့ HR ကိုစနေရင်အဲ့လိုစနေမှရမှာအဲ့လိုစနေရင်ဘာလို့ဆိုရင်တို့ HR ရှိမှရွေကျဲအောင်မြင်မှာ company တွေမှာပိုင်ရှင်တွေကရွေကျဲတတ်မှတ်ထားတယ် business goals target တွေတတ်မှတ်ထားတယ်ဒါပေမဲ့အဲ့ဒီ target တွေရဖို့ဘာလို့လဲ HR လိုတာ target ကြီးဘလောက်ကြီးကောင်းကောင်း HR မရှိရင်မရဘူးနော်အဲ့ဒါကိုပြောဖို့လိုတယ်အဲ့ဒါက HR management ဘာလို့ဆို management activity だကြောင့် တို့ h r တမားတွေ h r ရဲ့မလုပ်ရလို့ပြောတယ်။ဘာကြောင့်လဲမန်နေဂျမန့်လိုရတာ။စီမံခန့်ခွဲမှုလိုရတယ်။လိုရတဲ့အခါကျတော့အရေးကြီးတာ။ဒါလေးတော့သိကြနော်။ဆရာပြောကြည့်မယ်ပြပြေလေး။အချိန်ကအနေနဲ့ဆရာတို့စဉ်းစားလိုက်တဲ့အခါမှာ6ခုရှိလို့ h r ဟူ u h r တမားတွေကလိုအပ်တဲ့ချိန်မှာလိုအပ်တဲ့အရေးရှင်ရှိတဲ့လူတွေကို provide ပေးဆက်ပူလုပ်တယ်။ပိုင်ရှင်နဲ့ h r နဲ့ပြသနာအများဆုံးဟာအဲ့နေရာ။ဘာကြောင့်လဲ h r တမားတွေက vacancy ရှိမှ လူလိုက်ရှာကုမ္ပဏီတိုင်းမှာအဲ့ဒီပြဿနာနော်ရှာတော့อ่ะ very proactive recruitment vacancy ဒီလူထွက်มาအစားထိုးတော့လိုက်ရှာတော့နောက်じゃမထွက်ခင်เนี่ยရှာมาရမယ်เนาะဒါကြောင့်မို့ providing ဝန်ထမ်းတွေလိုအပ်တဲ့ဝန်ထမ်းတွေကို just in time အချိန်နှေးဖြစ်မှာအခုဆိုရင် vacancy ဖြစ်တာနဲ့အဲ့ဒီ post fill ထွက်တာနဲ့အဲ့ဒီ gap ကိုကြည့်ရင်သိကြတယ်အလုပ်တွေမှာ နလာကြရဲ၃လာကြရဲ၆လာကြရဲပိုက်ရှင်နေမတက်နိုင်ဘူးဒါကြောင့်မို့ကြိုတင်ပြီးလို့ပြီးတော့မှဝင်လာတဲ့ခါမှာအစင်းသေးမဖြစ်ဘူးနော်ကြောင်ပြီးတဲ့လူတွေချက်ချင်းသုံးလို့မရဘူးနော်မင်းတို့ပြည့်မဟုတ်ဘူးနော်ဘ රු ့ပြည့်မှလည်းမဟုတ်ဘူးဒီလိုပဲဟိုတက်ကတော်လဲသွားအပြစ်မတင်နဲ့သူတို့စိမ်းလာကြည့်တယ်ဟိုကောင်ကဘလို့တင်လဲမသိဘူးကိုယ်လဲတက်ကတော်မှာအခုဒီစားတဲ့နေလို့ဟိုကောင်ကဘီအောင်တဲ့လူနောက်တနည်းဆိုမြို့ကိုခတ်နေတယ်ဘလို့တင်လဲမသိဘူးတတော်တော်မှနော် အခုခေဘီအောင်လည်းနောက်တနည်းမြို့ကိုခန့်ကြည့်ပါလားနော်မြို့ကအုပ်သွားမှာနော်အဲ့တော့ဘလို့လုံးမလဲမသိဘူးချက်တော့ဘာပြစ်သွားလဲမသိဘူးချက်တော့မှမရှိဘူးတပတ်တော့မလောက်တော့အဲ့ဒါကြောင့်မို့နောက်တော့က maintain လုပ်ဖို့လိုတယ် thinking နာ adapt လုပ်ဖို့လိုတယ်ပြီးတော့ညွှန်ကြားဖို့လိုတယ် direction ပြီးတော့မှ using using certaining အထဲတာနော်တချို့ company တွေမှာ HR မရှိပါဘူးရှိတဲ့လူကမသုံးတာအဲ့ဒါတော်တော်နဲ့နာတယ်နော် misuse utilization အဲ့အဲ့လိုရှャရိုစဉ်းစားပြီးပါလို့ပြောတယ်ဒါကြောင့်မို့နောက်တစ်ခါဒါလေးတော့ပြတို့လူငယ်တွေလည်းတတိပေးတာလုံငန်းရှင်တွေလည်းတတိပေးတာပါလုံငန်းရှင်တွေတော်တော်များကုမ္ပဏီများစုပါကုမ္ပဏီရဲ့ရီမန်ကျက်ကိုအများရန်ပြောတယ်မစ်ရှင်တို့ဗီရှင်တို့ဂိုးစ်တို့စထရက်တီတို့ပြောတယ်ဒါပေမဲ့ကုမ္ပဏီမှာလောက်တဲ့ဝန်ထမ်းတွေမှာရောဂိုးစ်တွေမရှိတဲ့ဘူးလားဒီမင်းကိုမင်းတော်ရှိတဲ့အောင်အလုပ်လုပ်တဲ့လူတိုင်းမှာတယောက်ချင်းတဦးချင်းမှာရီမန်ကျက်တွေရှိတယ်နော် လူဝှက်လိုအပ်ချက်၄အဲ့တော့ချောင်းတော့မှာအိချာရဲ့တာဝန်ကဝန်တိုင်းရဲ့လိုအပ်ချက်နဲ့အဖွဲ့စည်းရဲ့လိုအပ်ချက်ကို깟ရင်အောင်မြင်တာအောင်မြင်အောင်ကြိုးစားနော်နေပြည်တော်ကဝန်ထမ်းတအူးချင်းရဲ့ need လိုအပ်ချက်ကိုသိမှရအဲ့ဒီကောင်နေလာကလူချင်းတော့လာလုပ်တယ်လို့ပြောလို့မရအောင်တို့တို့ကြတော့လာကလူချင်းကိုကျော်တော့ဗာလူချင်းလဲကိုလဲလာကလူချင်းကိုလဲဝန်ငွေလူချင်းတာပဲအဲ့တော့ကိုကျော်ကြတော့အာတိုင်းပြတဲ့လူမျိုးတွေတို့စင်ပြောတယ် အဒီကောင်တွေကြတော့လက်ကလူကြီးတို့လာလုပ်တယ်လို့ပဲအဲ့ဒါအသေးပဲမရှိဘူးနော်အဲ့ဒါကိုဆရာတို့စနာပြီးပါအဲ့တော့အလို့စနာပြီးတဲ့ခါကျတော့အကြီးကြီးကဒီ RH International Human Resource Management ဆရာဘာသာရတကွနေသင်လို့ရတယ်နော်ဆရာတို့ဒီမှာဒီအသိကြီးက6ယောက်တန်းဒီကောင်းစင်နဲ့ပြောပြပါဆိုတော့ဘာသာရတကွကိုသင်ပေးနိုင်တဲ့အနေသားရှိအဲ့တော့ဆရာတို့ HR မှာအလုပ်လုပ်တဲ့ activity တွေ function တွေ process တွေအများကြီးဒါဒီအလုံးကိုသင်ပြမှရမယ်အဲ့ဒီခါကျတော့အကြီးကြီးကတကွတော်ရှိတယ် အခုဂျင်အားစပါဘုက္ကိုလည်းတီးထားဒါဒီနေ့ဒီကောင်းစင်တွေပြောရတာကျင်တတ်တာမင်းတို့လူငယ်တွေအတွက်အစဉ်သင်းဖြစ်အောင်ကိုကိုကိုပြည်တွင်းမှာပဲလုံးဖို့မစင်သားနဲ့နိုင်ငံခြားမှာထွက်လို့ဖို့စင်သားနိုင်ငံရောက်ကုန်ဒီမှာလုံးဖို့စင်သားပြည်တွင်းမှာလုံးရင်တော့နိုင်ငံခြားကုန်ဒီမှာလုံးနိုင်အောင်ကြိုးစားနိုင်ငံရောက်ကုန်ဒီမှာလုံးရင်ဘာရှိလဲ multinational character ရှိတယ် UMA လုံးရင်ဘာကြောင့်လဲရှား UMA လုံးပါလို့အားပေးလေလို့ပြောရင်ကာချာမတူဘာကြောင့်လဲနိုင်ငံတကာစစ်ဆံမှု culture ရှိလို့အဲ့ဒါကြောင့်မို့အဲ့ဒါလေးစင်သားပြီးပါလို့ပြောတယ်အဲ့တော့ဘာပဲကွာလဲဆိုတော့ ပတ်ဝန်းကျင်ကွာတော့တက္ကသိုလ်တော်မှာဘာကြောင့်လုတ်ချင်လဲ။ဘာကြောင့်နက်စတမှာလုတ်ချင်လဲလို့မင်း။လက်ကတစ်ခုတည်းမဟုတ်ဘူးနော်။ culture environment မတူလို့။နော်ပွင့်လင်းနေမြင်သားတယ်။နော်ဆရာမြင်မ်းပြောတော့အားလိုက်ကြတယ်။ဖြစ်လက်ဖြစ်စီချင်တယ်။တက္ကသိုလ်တော်မှာ seminar တစ်ခါသွားပြီးတော့သူတို့ young gun ကြီးလိုက်တာ very impressive open door policy ။သူတို့ office setup ကတက္ကသိုလ်ကလုံးဝမရှိဘူး။ပြည်သူတွေကဘာလို့လဲအားလုံးမြင်ရ။ရတနေဇီးရိုင်းနေ social မှာလုတ်နေ။အဲ့လို environment friendly မယား အခုလို company တွေအားလုံးကားတဲ့နိုင်ငံတွေကားတာရာထူးကြီးတွေစပွဲရုံးထဲမှာတောက်ခတ်တာကြောက်လို့မမလဲ MD ဟိုးဝေး CEO မမလည်းဟိုးဘုံမှာဗပိတော့အောက်ဆင်းနေတော့အဲ့လိုဖြစ်အောင်လုပ်အောင် environment ပြင်မရဘူးเนาะအဲ့လိုစနစ်ပြင်မရဘူးအဲ့ဒီကကြတော့ company ကအရေးကြီးတာအခုဖြစ်တာเนาะဘမ company တော်တော်များနိုင်ငံမျိုးကိုစင်ကုန်မစင်လားတော်ပြီးနိုင်ငံမဟုတ်ပါဘူးမန်လေးက company ရန်ကုန်ကိုမစင်လား မိကကုမ္ပဏီမတရားငွားအဝေးအဲ့လိုဖြစ်နေတာကိုရှင်တို့ဘာလို့မလုပ်မလဲအဲ့တော့ရှင်တို့ရဲ့အခုလက်ရှိစီဝါရေးအဆောင်မှာ National Business System ရှိနော်ပြည်တွင်နော်အမျိုးသားရေးစီဝါရေးစနစ်ပဲဖြစ်နေတော့ဘာပဲစဉ်းစားလို့လုပ်လဲအစိုးရဟူအစဉ်ပြောင်းနေဖို့ပဲစဉ်းစားလို့ဒါကြောင့်မို့အရင်ခေတ်ကတော့အစဉ်ပြေတယ်အခုကျတော့တမျိုးဖြစ်မယ်နော်ကျွန်တော်ပုံစံအတမျိုးဖြစ်မှာနော်ဒါပေမဲ့ရှင်တို့သတိပေးမယ်နော်အဲ့လိုကိုယ်လဲတောင်းဝန်ယူနေစီဝါရေးလုံရင်ပုံစံ2မျိုး ਨੇ အခြေခံ၃မျိုးလုပ်တယ်။အခုနောက်ပိုင်းတော့၄မျိုးထည့်။ဒါပေမဲ့၃မျိုးညင်ပြောကြည့်မယ်။စီးပွားရေးလုပ်တဲ့အခြေခံက B2C Business to Customer ။စီးပွားရေးလုပ်တာက Business စီးပွားရေးနဲ့ Customer ဖောက်တယ်မြင်။ B2C เนาะ။တခိကတော့ B2G Business to Government ။ 2rd မင်းတို့လူငယ်တွေရေးတဲ့2เนาะ။2ရေးเนาะ။ဟိုတိုမရေးနဲ့เนาะ။အရှင်းပြခြင်းဘယ်သွားမလဲနေပြီးတော့သွားမယ်။နမထိုးလိုက်ရင်ပြီးသွားပြီ။ ก็ไม่ยาล่ะครับฉันดาตัวล่ะเนาะไอ้ปုံซังอ่ะกูไม่เชื่อหรอกเปียง B2G เปล่าทัวเลยมั้ยเนาะเออยี้ธุรกิจอ่ะบ่แลซื่อหิงกูคิดมาย่อနိုင်ငံเจ้ามาย่อยี้ธุรกิจอ่ะ B2B Business to Business ซีบอยลุกงาชินๆ value chain มาปะเต่ามาแหละแต่เจ้าหมดลงไสชินนี่อารุงดิมาวินานนี่อารุงเลยเว้ยกุกๆ B2C ตะคู้เว้ยไม่สน้าไปเนี่ย B2B แหละดีตา B2G แหละชินนี่โอ้มาแหละเนาะไก่ အကန်သာတစ်ခုတိတော့ရှိနေဦးမှာဒါပေမဲ့အဲ့ဒီ B2C B2B B2G အပြင့်ကိုနောက်ပုံစံတစ်ခုတော့ P2P လို့ပြောတယ် people to people company အချင်းချင်းဆက်ဆံတာလူချင်းဆက်ဆံတာလို့ပြောတယ်ဆိုတော့အဲ့ဒီပုံစံ ਨੇ ရှားတိပြင်ပါတယ်အဲ့ဒါကြောင့်မို့ရှားတို့အရင်ねစီးပွားရေးလောက်တဲ့အခါမှာအရင်လိုစီးပွားရေးနိုင်ငံကြီးဒုမူကြီးအပြင့်ကိုဥပဒေနဲ့သိထားပါဒါကြောင့်မို့ legal လေးသိရေးကြဒါအချသမားတွေတိတိထားနော် တို့တို့ခရရောက်မှာဗာနဲ့တို့ခရရောက်မှာဥရိင်းနဲ့တို့ခရရောက်မှာနော်အရင်တို့ဖြုတ်လို့တိတ်မလွယ်ဘူးနော်အရင်တို့လက်ကလျှော့ပေးလို့ရမှာမဟုတ်ဘူးနော်အဲ့တော့အဲ့ဒါဈေးနာဖို့လိုတဲ့အတွက်အရေးကြီးတာပါလေဆိုရင်ကို့အင်းနဲ့ HR ရဲ့လုပ်ငန်းညီမိမိရဲ့တာဝန်နေရာဘလို့တူလဲမတူဘူးဆိုတာခွဲရခြားနာဖို့တို့ရဲလို့ပြောတယ်ဒါပေမဲ့ဆက်စိတ်ကြဲ့တော့ခေါင်းစဉ်ကသာပြီးတာပါ International ဖြုတ်လဲပဲဘာမှမထူးဘူးအဲ့မကွာပြည်ရင်းလုပ်ငန်းမှလုပ်တဲ့ HR နဲ့ နိုင်ငံခြားကုန်ဒီမာလုပ်တဲ့ HR တူတူပဲဖြစ်အောင်။ပြည်တွင်းမှာလုပ်တဲ့လူတွေကအဆင့်ညံ့တယ်လို့မစိမ်းနိုင်တော့။နိုင်ငံခြားကုန်ဒီမာလုပ်တဲ့ HR တွေမှာအဆင့်မြင့်တယ်လို့လည်းမစိမ်းနိုင်တော့။ Quality ကတူတူပဲလို့ဆရာတို့စိမ်းတာ။အဲ့တော့အရေးကြီးတာပါလေ။ HR same goal ။ညီမချင်းတူတူပဲ။ International business ပဲဖြစ်ဖြစ် Domestic business ပဲဖြစ်ဖြစ် HR တူတူပဲဖြစ်တဲ့အတွက်အရေးကြီးတာတစ်ခုပဲရှိတာဆရာတို့မှနိုင်ငံခြားနဲ့ဆက်ဆံရတဲ့အခါကျတော့ multinational ရှုတော်တစ်ခုလည်းကြည့်လို့မရဘူး။ ရှုတော့ပုံစံမျိုးမျိုးနဲ့ကြီးမှရမယ်အဲ့လိုကြီးလိုက်တဲ့အခါကျတော့အခုဖြစ်လာကာစီယာတည်းမတူဒါကြောင့်မို့ national ဟာဗမာပြည်မှာဆောင်ရွက်တဲ့ခါမှာဗမစ်ကကြုံကြီးမှရတယ်ဒါလိုပဲဗီယက်နမ်မှာသွားရောက်ရင်ပုံစံတမျိုးနဲ့ကြီးမှရအနေထားကိုရှင်ရုစဉ်းစားတာအဲ့ဒါကြောင့်မို့ရှင်ရုကြီးဖို့လိုတာ3 dimension ပေါ့ international human resource managing ကိုနားလည်ကြည့်ရင်တော့ dimension 3ခုနဲ့ကြီးဖို့လိုတယ်အဲ့ဒီ3ခုကတော့အဓိကဟိုဒီပုံလေးကိုဟိုရှင်ရုအသိက ဝေးပြီးပါလိမ့်မယ်เนาะဟိုဒီပုံလေးอ่ะအဓိကဒါရရင်ရပြီเนาะကျန်တာဒီအားလုံးကဒီပုံ đồmon နဲ့ပြီးသွားနိုင်တယ်အဓိကကတော့ဗားလဲဆိုရင် international human resource management မှာ dimension 3ခုပဲလူ၄ပြားချင်းကမှု3ခုချင်းကမှု3ခုမှာလွယ်လွယ်ကူပြောမယ် countries နိုင်ငံကြီးနိုင်ငံက3မျိုးရှိပြည့်ပြွားကြည့်မယ်เนาะတစ်ခါတည်းတစ်ထိုင်နဲ့ရသွားနိုင်ငံ3ခုတွေဟာ home country host country third country ဒီ company အချ y, ye, again, ိသူ့ရဲ့မိခင်တိုင်းပြည်နိုင်ငံပါလေ National သူကတော့ပါလေ Talentor မိခင်နိုင်ငံကဆရာတို့ home country ဒါပေမဲ့သူရုန်းဆိုင်တဲ့နေရာက host country နောက်တဲ့နေရာက third country အဲ့တေ e uma, ာ့ကိုမီကအလုပ်လုပ်နေတဲ့ခါမှာနိုင်ငံ၃မျိုးမှာလုပ်နိုင်တယ်သိကြနော်အဲ့တော့ကိုမက home country မှာလုပ်နိုင်တယ် host country မှာလုပ်နိုင်တယ်ဒါမှမဟုတ် third country မှာလုပ်နိုင်တယ် ကြည့်လို့မဝန်တန်းညမျိုးပြောကြည့်မယ်နော်ဟိုအလေအုံတော့မှထားမယ်နော်ဒါလို့အလေကဆရာတို့အစ်ချာအလုပ်ဖြစ်တာပေါ့ကုမ္ပဏီတွေဟာနိုင်ငံအမျိုးအစားသုံးခုမှလုပ်လို့ရတယ် host country home country third country ကုမ္ပဏီတွေကနော်ဆရာတို့ဝန်တန်းနေရာမျိုးရှိတယ် home country national အဲ့ဒီနိုင်ငံမှာအခြေစိုက်တဲ့နိုင်ငံမှာရှိတဲ့ဝန်တန်းနေဆိုရင် home country တို့ဒီမဟိုးစ်ကန်ထရီနੈຊနယ်စ်နောက်ဆုံးကတော့ third party ਨੇ အထူးကဝဏ္ဏလေတို့မျိုးရှိနိုင်ငံတို့မျိုးရှိသောဝဏ္ဏတို့မျိုးရှိဒါပေမဲ့ဆရာ့အနေနဲ့ဒါအိချာသမားကြီးအာလို့အိချာသမားကြီးကအိချာလို့ပြောလိုက်ရင်ဆရာ့လုံးချာသုံးမှုပဲရှိရှင်ရှင်ဝေးမပြောနဲ့တော့အိချာတော့ကသုံးမှုပဲနံပါတ်၁ကပေကျော့ရအောင်စုဆောင်တာအကျန်းခေါ်ရင်ဝယ်တာလို့ပြောလို့ရတယ်ပေကျော့မင်းဘာဖြစ်လဲလို့ပဲ ကုမ္ပဏီကဘာဝယ်ရလဲဝန်ထမ်းတွေဝယ်ရတာကိုပြောမယ်မမေ့နဲ့နော်ကုမ္ပဏီတိုင်းကကိုလိုချင်တဲ့ဝန်ထမ်းညီသေးရှိတဲ့ဝန်ထမ်းညီပညာရှိတဲ့ဝန်ထမ်းညီအတွေ့အကြုံရှိတဲ့ဝန်ထမ်းညီကိုရှာဖွေစုဆောင်ရတယ်အဲ့ဒါကိုလော်လော်ကူပြောရင် procurement လို့ပြောတယ်ရှာဖွေတာကိုပြောတယ်ဒါပေမဲ့ရှာဖွေပြီးနေမကဘူးတို့အကြသဘာတွေအားလုံးသိရင်ညံ့မှန်လူမှန်တာဝန်ခွဲပြီးပြီးရတယ်အဲ့ဒါကိုပါလဲ allocate လို့ပြောရကားတဲ့ဝန်ထမ်းညီကို ဒုနီယာနဲ့သူတာဝန်ပေးဖို့လုပ်တယ်အဲ့တော့ပြပြောလုပ်တယ် allocate လုပ်တယ်နောက်ဆုံးကတော့ utilize အသုံးချတယ်သုံးခုပဲเนาะအဲ့တော့ international မှာပဲဖြစ်ဖြစ်ဤတွမှာပဲဖြစ်ဖြစ် HR ဒီသုံးခုပဲလောက်တာစူစီရတယ်ရှာပူရတယ်ဝယ်ယူရတယ်ရလာရယ်ဝန်ထမ်းတွေကိုတာဝန်ပေးရတယ်ခွဲဝေရတယ်ပြီးတော့မှအသုံးချရတယ်လို့ပြောရဲဆုံးရတယ်အဲ့တော့အဲ့ဒါကိုရှားတို့ဖြတ်လိုက်ပြတဲ့ခါမှာ international HR ကကြီးကြာရှားတို့အနည်းငယ်သုံးခုပေါ့ပြပြော စုစည်းတာတောင်းပီးတာအသုံးချတာဒါတွေအားလုံးကမင်းတို့လုပ်နေရတာအိချာသမားရဲ့လူတိုင်းလုပ်တာအိချာဌာနတွေအားလုံးကလောက်ရတဲ့တောင်းကဒီသုံးခုပဲလုပ်ဒီဟာတွေပဲလုပ်တာပြပြောအဒကီယူတ िलाइज ပြီးတော့မှတခုတော့ရှိတယ်ကုမ္ပဏီကမာတီနာရှနယ်ဖြစ်လာတော့တဏီရတဲ့ရုံးဆိုင်တာမဟုတ်တော့ဘူးเนาะကုမ္ပဏီကအကြီးကြီးဖြစ်လာတဲ့အခါကြတော့ ကုမ္ပဏီကကုမ္ပဏီတွေနက်စတယ်ဆိုရင်နိုင်ငံသုံးမျိုးမှအခြေဆိုင်သူရဲ့ home country ရှိတယ်သူရဲ့ host country ရှိတယ်သူရဲ့ third country ရှိကိုဒုနိုင်ငံမှာရှိတဲ့မြန်မာကုမ္ပဏီလည်းတနည်းကျရင်အဲ့ဒီအဆင့်ရောက်လာရင်အဲ့လိုပဲဖြစ်လိမ့်မယ်လို့ရှင်းတို့ပြောလို့ရတယ်ပြီးတော့မှအရေးကြီးတာဝန်သားနေရာသုံးမျိုးရှိတယ်ခုနကပြောဘူးเนาะအဲ့တော့အဲ့ဒီပုံမှာခြေခံပြီးတော့ရှင်းတို့စဉ်းစားလိုက်ရင်ကြီးကြီးဆုံးကဗင်နီယာပဲဖြစ်ဖြစ်၊ဗဲနိုင်ငံမှာပဲဖြစ်ဖြစ်၊ဗဲဝန်သားမြေဖြစ်ဖြစ် လူလားရောပါလဲ learning and professional ပါ။အမင်းနဲ့နော်။ကိုမှရှိတဲ့ engineer ရေးရှိရင်မရက်ခိုင်းနဲ့။ကိုမှရှိတဲ့ accountant နေရှိရင် cpe ပြီးတာနဲ့မရလိုက်နဲ့။တို့မှအည်သွေးတွေအများကြီးတက်စီရရှိတယ်ဒါ၄စဉ်းစားပြီးပါလို့ပြောတယ်။ပြီးတော့မှကြီးကြီးတာပါလဲနိုင်ငံတကာဆက်ဆံရေးလုတ်တဲ့ခါကျတော့ပြည်တွင်းမှာလုတ်တဲ့ပုံစံနေမကတော့ဘူး။အပေါ်ဆောင်းလာတဲ့စိန်ခေါမှုတွေအများကြီးရှိတယ်ဒါလေးကိုကြည့်ပြီးပါလို့ဆရာတို့သိပေးတယ်။ကြီးကြီးဆုံးကပါလဲ education of employees ဝန်ထမ်းတွေကိုလူလာပီဝန်ထမ်းတွေအရေးသွင်းမြှင့်ဖို့လူလာပီလို့ဆရာတို့ပြောလာတယ်အဲ့ဒါကြောင့်မို့အဲ့လိုလုပ်ရင်ဝန်ထမ်းတွေတီထွင်မှုဝန်ထမ်းတွေ creativity တိုးလာတယ်လို့ဆရာတို့ပြောပါတယ်အဲ့တော့ဒီနေရာမှာနောက်တစ်ဆင့်ဆရာတို့ HRM ရဲ့ role ပေါ့သူရဲ့အခန်းကဘာလဲလို့ဆရာတို့ပြောရင်ဒီမှာလဲအဲ့ဒါသိထား DAO ကြသိပြနေဆရာခဏခဏပြောလို့ငါကျွန်တော်ဝန်ထမ်းတွေထွက်သွားပြီ မမင်းနဲ့နော် people don't leave bad companies company's whole ဝင်န်းထွက်တာမဟုတ်ဘူးတဲ့ they leave bad managers အဲတော့ manager တွေအားလုံးမင်းတောင်းသိတယ်နော်ဒီမှာ manager လို့ပြောတဲ့သူအားလုံးကကောင်းကောင်းငုတ်ထားမှညာဘာကြောင့် manager အသုံးမကျလို့ထွက်တာ company သုံးမကျလို့မဟုတ်ဘူးတော့ဒါကြောင့်လေဝင်န်းနေထိတွေ့တာနေ့တိုင်းထိတွေ့တာဘ රු ထိတွေ့တာတတိယမထိတွေ့ဘူးနော်ကိုယ့်ရဲ့ immediate supervisor ကိုယ့်ရဲ့အထက်လူကြီးနဲ့အမေကတိ့တွေ့နေတော့အဲ့ဒီလူကြီးကဦးကြောင်အောင်လှုံရင်မနေတော့အနစ်ကျတော့ခံမထုတ်တော့အခုကိမင်းတို့ကျေးဇူးတင်တယ်နော်မင်းတို့ထွက်တာအုံးမင်းတို့လူငယ်တွေကကျေးဇူးအများကြီးတင်တယ်အာတိကမီးမနေနဲ့နော်ဟိုနှိမ့်ဆက်ပြီးနေဖို့ကြောင်းဘာမှမရှိဘူးဘာကြောင်လဲအာတိကမဲနော်ဒီလိုပဲခန္တီပါရမီမွေးမဲမွေးကြောင်မရှိဘူးနော်ဒီလူညာရင်ထွက်ပဲအဲ့တော့အဲ့လိုရှိဖို့အတွက်ကိုယ်လည်းသိတာနော်မန်နေဂျာဖြစ်တဲ့လူကိုယ်ဝန်ဏ္ဏီစစ်စစ်နဲ့ပုံစံအဲ့တော့အဲ့စဉ်းစားဖို့တို့က ဝန္ဒဏီရရည်သွေးတဲ့အောင်မလိုမလဲလို့စနေရင်ဆရာတို့အနေနဲ့ဝန္ဒဏီကိုတောင်းပင်းမှုဒါလဲဆရာတို့နည်းနည်းပြောကြည့်ပါဘာကြောင့်လဲဆိုတော့ဝန္ဒဏီကိုတောင်းပင်းဖို့ဘိအင်းကြီးကနည်းနည်းလေးစနေဟောလို့ရတယ်ဝင်နန်းကိုဒီလို့ကိုအဆအဆအမြင့်နာ20လိနေဒါပဲခိုင်းရင်ဝန္ဒဏထိုင်းလာတူဗရိုက်တီတောင်းပင်းပေးပါဟိုလေးခိုင်းလိုက်ဒီယာလေးခိုင်းနိုင်သူ့ရဲ့နော်ရှင်နာမှုကလေးများလာရင်ဆရာတို့လုတ်လို့ရအဲ့တော့ तू လုတ်နေကြအလုပ်ကိုပဲခိုင်းနေသူ့မှာတိုးတက်စရာအကြောင်းမရှိတော့ ဘာကြောင့်မို့ job assignment တွေလုတ်ပေးပါဒီဘက်ဌာနမှာလုတ်တိုက်ရင်ဟိုဘက်ဌာနပြောင်းပြီးပါဘာကြောင့်လဲအတွိကျုံနေရလို့ orange ဖြစ်လာအောင်ကျွန်တော်ជួយသားပေးပါလို့ကျွန်တော် margin နေပြီးတော့မှတောက်ချန်နဲ့ပတ်တယ်လို့ညင်ကြီးမှုနဲ့ပတ်တယ်လို့စဉ်းစားစီချင်အောင်ဖြစ်တယ်ရေးကြည့်တာနောက်တခုကတခုတော့ရှိတယ်ပြီးရင်းမှာမလုံးနိုင်တာ internet ချက်မှလုံးမရ internet iim မှာကြတော့ဝန်တိုင်းရဲ့ကိုကြီးကိုယ်တာမှာပူပီးပါဖို့လို့မစနာချင်အောင်လွယ်လွယ်ပဲစဉ်းစားအောင်နော် next time နိုင်ငံဝန်နန်းနေရှိလိုက် သူအိမ်ရှားပေးဖို့ကကုမ္ပဏီကတာဝန်ယူရတာအိချာမန်နေဂျာအိမ်ရှားပေးယူနေမကြောက်ဘူးเนาะ washing machine တော့ဝယ်ပေးရတာเนาะကိုဝန်ထမ်းကြတော့အိမ်ရှားပေးကြလို့လားမလို့သွားသူရှားလीနေနေညားတာကြီးခတ်နေခါကြောက်ပုံစံတစ်မျိုးဖြစ်လာခရီးကြောင်းထားတာအစကိုကတောင်းယူလာတယ်အဲ့လိုလေးတတိထာเนาะ international human resource management ကိုလုတ်လာရင်ဒီဝန်တိုင်းရကိုကြီးကိုရာကိစ္စတွေကိုပိုးပြီး ပါဝင်ပတ်သက်ရတဲ့အ니다ဆရာတို့ရှိလာပါတွေ့ရပါတယ်ပြီးတော့မှရေးကြည့်တာအစိုးရနဲ့ပတ်သက်တဲ့အားတွေနိုင်ငံသားတွေပါလာတဲ့ခါကြောင့်တို့ရဲ့ဗီဇာတွေကအဆံ့เนาะခဏခဏ multi entry ပါညာအလုံးဆရာတို့ရှိလာတယ်ပြီးတော့မှတို့ကိုတမန်က ார တွေဝင်ခွင့်မဝင်ခွင့်เนาะဒါအလုသမားစီယုံနဲ့ပါမပါဒါကြီးကလေပါလာတယ်အဲဒါကြောင့်မှရေးကြည့်တာတခုပဲရှိတယ်ဒါတွေရဖို့အတွက်ကိုတို့အတင်းကြီးအားပေးချင်တာ HR training လုံးမရမယ်เนาะ Manager training များများလုံးမ နာရီအောင်နားလေးလေးမှာကို့အသိငှူအားပြီးတာပါနောက်တခါစီရင်ထားတာလေမင်းတို့ကအကောင့်တွေရှင်းသိတော်တာနော်စီရင်က၃မျိုးထောင်ထားတယ်ဒီကျုပ်ပဲဆရာကြီး၃မျိုးအမးနေသေးတယ်နော်4ခုထောင်ထားတာ맞아တော့လဲဆိုရင်နော်ပိုင်ရှင်အတွက်2မျိုးထားတယ်အဆိုပါဌာနအတွက်2မျိုးထားတယ်နော်အခွန်ဥစည်းဌာနအတွက်2မျိုးထားတယ်ခွန်ဥစည်းဌာနလည်းမမပြီးပါနဲ့အစီအပြောင်းလုပ်ပြီးမယ်ဆိုတော့ပြီးနေရတယ်နော်အခုတော့မရဘူးနော် Taxation ကတော်တော်စဉ်းစားမှရမယ် ဝန်ထမ်းညူကလတာပြီးတာလေတခြားစဉ်းစားမှရမှာ။အဲ့ဒီကကြတော့ကြံစည်နေရှိတာပါလေ။တို့ HR International ဖြစ်လာလို့ရှင်။အဓိကကြံစည်တာပါလေဆုံး limitation ပေါ့။အကန့်အသတ်ဖြစ်လာ။ပြည်တွင်းအချင်းမျိုးသိရလားညူကကချော။မသိနိုင်ဘူးတော့နိုင်ငံခြားသားတွေ။သိနိုင်မှဘယ်လိုလုပ်မလဲ။နိုင်ငံခြား HR ကိုဆက်ဆံတဲ့အခါမှာနိုင်ငံခြား employee expect ကိုဆက်ဆံရတဲ့အခါမှာတော်တော်ခက်တာ။နော်။သူတို့ရဲ့ကကြံနဲ့ဆရာတို့ကကြံတခြားစီနော်။ အုံ ma, an, းကောင်းတာမကောင်းတာမပြောဘူးတော့ရှရုအရင်တော့အဲ့ဒီပုံနေဘန်ကောက်လေမြန်ကူမှတွေ့အခုတော့မရှိတော့ဥမာရှရုမြန်မာလူမျိုးကဇပွဲပေါ်ချီတော့တင်အဲ့ဒီပဲဗါဆောင်တယ်ဇပွဲတင်ရိုင်းတယ်ဟုတ်တယ်နော်သူတို့ကဇပွဲတင် relax သူတို့က easy နေကြမှာခြေတော်ကဇပွဲတင်လိုက်တာမတူးဘူးတော့အဲ့တော့သူတို့ကသွားပြီးတော့မင်းတို့ရိုင်းလိုက်တယ်တော့သွားပြောလို့မရ တို့ကာကြပါဒါတော့ရင်မားနေတာကျေရောလေအလူစနာတဲ့ခါကြတော့ local ကာကြကိုသ í ဖို့လိုတယ်ပြီးတော့မှ international က universal မဟုတ်ဘူးနော်ကုမ္ပဏီကနေမြန်မာပြည်နဲ့ထိုင်းနဲ့မတူဗီယက်နမ်နဲ့တမျိုးအဲ့တော့အလူဖြစ်လာတဲ့ခါကြတော့အရေးကြီးတာက personal management တို့ hr လောက်တဲ့ခါမှာဝန်ထမ်းတွေရဲ့စက်ဆံနေပုံစံတစ်မျိုးကျေရော hr တွေက universal မဟုတ်ဘူးနော် hr ပုံစံတွေကတစ်ကမ္ဘာလုံးမှာသုံးလို့ရတယ်လို့ပြောလို့မရဘူး ဘယ်ကမှသုံးလို့ရတဲ့ HR တွေအင်္ဂလမှာသုံးလို့ရတဲ့ HR တွေကမြန်မာပြည်မှာသုံးလို့ရကြမှာယောင်ဆရာတို့ပုံစံကတမျိုးဖြစ်နေတာအဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့အရေးကြီးတာ adapt တော့မှရမှာကိုရင်မြီးသဘောဝါနဲ့ kait ညီအောင်ဘယ်လိုလုပ်မလဲဆိုတော့ဆရာတို့စဉ်းစားလိုက်ရမယ်လို့ပြောတယ်အဲ့ဒါကြောင့်မို့မတူညီတာတွေဆရာတို့ပြောကြည့်အောင်နိုင်ငံများမှာလောက်တဲ့လုံမှန်းဒီ HR လောက်တာနဲ့ပြည်တွင်းလုံမှန်းဒီမတူတာတွေစဉ်းစားလိုက်လို့ရှိရင်အဲ့ဒါမစဉ်းစားခင်ဆရာပြောချင်တာဒါ HR သမားတွေအားပေးချင်တယ်ဆရာဖတ်ကြည့်မယ်နော်တချို့မြင်မှာမဟုတ်တဲ့လေွာဖြစ်လို့ human resource isn't a thing we do hsa so do load out လို့မဟုတ်ဘူးတဲ့ it is a thing that runs our business do see why you အကျုပ်ပြလာပါလေ hsa no nexter ကဘာရောင်းတာမဟုတ်တော့ပစ္စည်းရောင်းတာမဟုတ် food ရောင်းတာမဟုတ် hsa နဲ့睡တာရဲရဲနဲ့စိုးချေးကလာ hsa နဲ့睡တာ power generation မဟုတ်ဘူးတော့ပစ္စည်းမဟုတ်ဘူးအဲ့တော့အဲ့လိုစဉ်းစားလိုက်ရင်ကျသွားတို့အနေနဲ့ဘာရလာတဲ့ဆိုပြောရင်ကြီးကြည့်တာအခုဆိုရင် company တွေအများကြီးက တဲ့နိုင်ငံနိုင်ငံမှာလုတ်တဲ့ company တွေမရှိတော့ရတယ်လို့ပြောရတာကြိုတင်ပြီးပြောရတာဖြစ်စေခြင်းတာကိုယ့်နိုင်ငံက company တွေလည်းဓမ္မပီတဲမှာလုတ်တဲ့ company တွေမကြတော့ဘဲ ਨੇ ။နော်အာရှန်မှာလုတ်တဲ့ company နော်အာရပ်ဘတ်လုံနိုင်နေဥရောပမှာသွားလို့နေနေ company ဖြစ်စေခြင်း ਨੇ အဲ့လိုဖြစ်စေခြင်းနဲ့ခါကြတော့ဝဏ္ဏအမျိုးမျိုးခတ်နေပြီ။မောင်ကြီးမားတော့ငါခတ်နေပါပြီ။နော်တယ်လီနောမှာလည်းခတ်နေတယ်။နော်ရှရိုနက်ရှင်နယ်မှာလည်းခတ်နေတာပဲ။အဲ့လိုအလုပ်ခတ်လိုက်တဲ့ခါကြတော့တခုပဲရှိတယ် မတူရဘူးဘာရှိလဲဆိုနိုင်ငံရေးစနစ်တွေမတူရအောင်ဥပဒေရေးရာမတူစည်းဝါးပုံစံတွေမတူဘူးအဲ့ဒါတွေမတူတဲ့အတွက်ကျွန်တော်အနေနဲ့စဉ်းစားဖို့ကဘာလို့ဆိုရင်အခွင့်အရေးဘလို့ပြီးမလဲမိမိဝန်ထမ်းကဗမာပြည်မှာအခွင့်အရေးတခုတော့မဟုတ်တော့ဘူးเนาะတရုတ်ကိုကြည့်ဒီမှာ international company Nestle ကိုကြည့်ဗမာပြည်မှာအခွင့်အရေးတွေမကောက် international assignment တွေရနိုင်တယ် you are มาလုပ်တဲ့လူရဲ့ဒီတိုင်းပဲ local staff တွေမဟုတ်ဘူး international staff ဖြစ်နိုင်တယ်ဆိုတော့အခွင့်အရေးတွေအများကြီး ရှရူရလာတာတွေ့ရတယ်အဲ့ဒီခါကျတော့ဝန်တန်းနေဘလို့ပေါင်ပြတ်တင်အောင်လို့မလဲပြီးတော့မှတက်ခ်ကိစ္စတွေဒါတွေကခုနပြောပြီတာကိစ္စဖြစ်ပါတယ်။ဒါကြောင့်မို့တဏ္ဍာငန်းနေတိုင်းမတူရအောင်။လာကပြီးတဲ့ပုံစံမတူ Universal ပေးလို့မရအောင်နော်။ကုမ္ပဏီတစ်ခုတည်းပဲ။ဗမာပြည်မှာပေးတဲ့လစာနဲ့အမေရိကန်မှာပေးတဲ့လစာတူလို့တူအောင်ပြီးပါလို့ပြောလို့မရအောင်။ရှရူရွေမှာလိုက်ဒီတိုင်းပဲ။ရွေမှာလောက်တဲ့ပြည်ရင်းဝန်တန်းနေရတဲ့လာကနေ time out လုပ်ရလားကမတူနိုင်ဘူးတူအောင်လုပ်ပါလို့လေဆရာတို့ပြောလို့မရအောင်အဲ့တော့ပြောလို့မရတဲ့အတွက်အလုံးမှရှုပ်ထွေးလာတယ်နည်းနည်းလာတယ်ပြောတယ်ပြီးတော့မှအရေးကြီးတာလက်ကပေးရခြင်းမဟုတ်ဘူးအဲ့ဒါကြောင့်မဟုတ်ဆရာတို့အခုအဲ့ရှာတွေဒုက္ခရောက်နေတယ်အထူးသဖြင့် repeat တွေလူတွေတွေပြလာတယ်တို့တို့မလုပ်တတ်လေတို့တို့ကြာတော့အများကြီးပြတယ်ကျမတို့မပေးဘူးပြောလာကြတယ်ဒါ national hr တို့တို့တို့အတွဲကြောင့်မရှိဘူး အသက်30လေးပဲရှိသေးတယ်အတွေ့အကြုံမမှမရှိဘူးညီလေးတစ်ခုတတ်ရုံနဲ့ဒါတော့ပြီးရလားလို့ပြောတယ်ဒါပေမဲ့ပြီးရမှာပဲဘာကြောင့်လဲသူတို့ပညာဝယ်တာ ਉਹ ဒါကိုလက်ကမ်းမရမင်းနော်ကိုယ်လဲအလုပ်လုပ်ရင်ကိုယ်လဲပညာရှာမှရအဲ့လိုစန်းလာရင်ရှယ်ရောအနေနဲ့ပုံစံနေအမျိုးမျိုးကြည့်လို့ရပါတယ်ဒါကြောင့်မို့အရေးကြီးဆုံးကပါလဲဆိုတော့ကောက်ချက်အောင်ကြည့်ညီကြီးမှုကမတူတော့ညီကြီးမှုမတူတော့ကုမ္ပဏီရဲ့အနေထားလည်းမတူအမ food စားတော့ကိုလုံးဝမှမဟုတ်တဲ့ကုမ္ပဏီနဲ့ industry မှာလုံးတဲ့ engineering မလ <laughs> ုပ်တဲ့ company ပုံစံမတူသူတို့မှလုပ်တဲ့ဝန်ထမ်းတွေက engineering များတယ် professionaly များတယ်ဒီဘက်ကျတော့ marketing တွေများရင်စဉ်းစားတဲ့ပုံစံသူတို့မရဘူးလို့သူတို့ပြောကြမှာအဲဒါကြောင့်မို့ C name management ကလည်းရေးကြည့်တယ်ပြီးတော့မှ domestic market ကိုကြည့်တယ်ဒီက ard ဒါပြောကြလို့ပါမြင်ရမှလားမသိဘူးကိစ္စမရှိဘူးဆရာရှင်းပြကြည့်မယ် international company hr နဲ့ domestic hr ကွာခြားတာ၅ချက်ကွာခြားတယ်ဒီထဲမှာဆရာ activity တခုပဲပြောပါမယ်

လူတွေမွေးွာတယ်အဲ့ဒါအိတ်ချာနော်စီဝိုင်းအောင်မြင်ရင်မဟုတ်အောင်အောင်ဆိုင်အိတ်ချာအောင်အောင်ဆိုင်ရမှာ we have to build the people လူတွေရည်သွေးတက်အောင်လုပ်ပြီးမှရလူတွေရည်သွေးတက်လိုက်ဝန်ထမ်းရဲ့ရည်သွေးတက်လိုက်လုံမှလက်တက်လာမယ်အဲ့လိုဖြစ်လာတဲ့အတွက်ဆရာတို့အိတ်ချာအမကဆရာတို့ဦးစင်စားလာမှာအခုနိုင်ငံခြား company တွေဖြစ်လာတဲ့သူတို့လည်းစင်စားတယ်ဆရာတို့ပြည်တွင်း company က globally locally နော်ဒီကိကူကိုစင်စားဖို့လိုပါလေအဲ့လိုစင်စားတဲ့အခါမှာ ရှရာတို့ပြောချင်းတာတော့ဥက္ကရာကတော့ international hrm လို့ပြောပြပါလို့ပြောပြမိတယ်။ဆက်စိတ်တယ်မှာတော့ hrm က international มาပဲဖြစ်ဖြစ် domestic มาဖြစ်ပြီးအတူတူပဲအချိန်간နေရတော့ဒီတိုင်းပဲမတူတာလေးကဘာပဲမတူလဲဆိုရင် culture မတူတာလေးတခုပဲအဲ့ဒါကိုရှရာတို့ဇောင်းပေးပြီးပြောကြည့်ပါမယ်အဲ့ဒါကြောင့်မို့မတူတာလေးဘာလဲဆိုရင်စဉ်းစားတဲ့ပုံစံကပို့ပြီးเจပြတ်နေခုနပြောပြီးသားဝဏ္ဏနေရဲ့ ကိုကြီးကိုတော့ပိုပြီးထဲထဲဝင်ကြည်ရတယ်ဝဏနဲ့တမျိုးတည်းမဟုတ်တော့ဘူးဝဏသုံးမျိုးနော်ဝဏနေရအမျိုးမျိုးရှိလာတယ်ပြီးတော့မှ HR တွေမှာ risk ပိုများတယ်နိုင်ငံဝဏနေရသီးမခံဘူးเนาะမကျင်နိုင်တရားဆွဲမှာเนาะအဲ့တော့ HR တမနေရပုံပြီးသတိထားရမှာဒါလေးအလုံးက risk ရှိတယ်ပြီးတော့မှ external experience ဒါကြောင့်မို့ HR မှာပုံပြီးလို့ရတာဒါလေးပြည့်ပြည့်သွွားကြည့် Tech system Tech card draw ရေးကြည့်တယ်เนาะ တောင်မင်းတို့လူငယ်တွေဖြစ်တာもလိလเนาะဒီ tax ကအခုပုံမှန်ကြီးမှာจားတဲ့အတိုင်းပဲเนาะဟို tax မဆောင်ရှင်တော့ tax ရှောင်ရှင်တဲ့လူတွေအများကြီးပဲဟုတ်တယ်เนาะအဲ့တော့ဌာနနိုင်ငံတွေမှာတော့အေးအေးယူနေရပြီဟိုဒုနိုင်ငံမှာတော့ကြည်တုံးเนาะဟိုဘယ်လိုလဲတော့မသိဘူးเนาะအဲ့တော့ tax ကိစ္စရှိတယ်ပြီးတော့မှဝန်ထမ်းတွေကို international relocation ပေါ့တာနိုင်ငံတာနိုင်ငံရှေ့ပြောင်းတာနဲ့ပတ်သက်လို့ပြီးတော့မှဝန်ထမ်းတွေနဲ့ပတ်သက်လို့အုပ်ချုပ်တဲ့ပုံစံမတူဝန်ထမ်းတွေနဲ့ပတ်သက်လို့ စစ်တော့ပဲပြုံးမအရေးကြီးတာ translation ကိစ္စရှာတင်မင်းငါထဲတာနိုင်ငံသားကလည်းအများကြီးပါတော့ဒီညမှာလည်းဆရာကခုနဥက္ကဋ္ဌပြောလိုက်တဲ့အချိန်မှာဆရာမိသွားလို့ဟိုအတော်ပဲဒီ translation မှာဆရာနင်းအားပြနေတယ်နော်ဒီမှာရှိတဲ့လူပြအားလုံးသူပြောရင်ကျွန်တော်တင်တန်းနေပြည်တဲ့အခါမှာဘာသာစကားအကန့်တတ်လို့ပြောဆရာမရှိသေးခြင်းမင်းအင်္ဂလိပ်စာတတ်ရမယ်နော်မတတ်လို့မရအောင်အင်္ဂလိပ်စာမတတ်ရင်တော့အဆင်မပြေဘူးဘိုးလိုမှော့အောင်ပြောဖို့မပြောဘူးမပြည့်တယ်နဲ့ပြောတာကိစ္စမရှိဘူးငါမတတ်တော့တာ

ဗမာလိုပြီးပါဆိုတော့အဲ့ဒါတော့အဆင်ပြေဘူး။ရှားတော့အင်္ဂလိပ်လိုသာပြောချင်းတာ။ပြီးအောင်မနာမလဲပြီးလို့နားရတာပဲဟုတ်တယ်မလားပြီးတော့နော်တယောက်မနာမပြီးသွားတာ။မြန်မြန်ပြီးသွားတယ်တင်နော်။မဟုတ်ရင်အင်းနစ်စာမတက်လို့ဗမာလိုသင်ရတာတိတ်ခါကြ။ဘာလို့မတက်မှာငါလူတွေတက်ပါလေကွနော်ကျူးစမ်းတော့သူအင်္ဂလိပ်စာတောက်ကျူးစမ်း။အင်္ဂလိပ်စာသင်ကြီးတယ်မညာမဟုတ်ဘူး။တက်မှာပဲ။အင်းနစ်စာမဟုတ်ဘူး It's a business language. စီဝါလောက်တဲ့လူကအင်္ဂလိပ်စာတက်မှာပဲ။ အဲ့တော့မတက်တဲ့လူတွေတက်အောင်သည်ဈေးကြီး ਵੀ မပင်းတယ်เนาะဈေးကြီးသွားပြီးမလုပ်ဘူးကိုယ့်ဟာကိုယ်လွတ်လို့ရ Self study အများကြီးပဲလုပ်လို့ရတယ်เนาะအခုဆိုရင်ဟို internet ထဲက download လုပ်လို့ရ YouTube ထဲကလည်းလုပ်လို့ရတာပုံမှန်ည ्यू ရပါမင်းတို့လူငယ်တွေသိပါ